အားလုံးပဲမင်္ဂလာပါရှင်။ဒီကနေ့ဖတ်ပြပေးမယ့်ဝတ္ထုလေးကတော့ဆရာကန်ထွန်းသက်ရေးသားတဲ့ရှင်ပေးသွားတဲ့တခြင်းဆိုတဲ့ဝတ္ထုတော်လေးပဲဖြစ်ပါတယ်။ရှင်ပေးသွားတဲ့တခြင်းကနာယခရေးချမ်းကြံတန်းပါစေမောင်ရေမောင်ရေအတန်အတော်ကောင်းတဲ့လုံမှာမြည်လဲမြည်ကြည်လဲကြည်တဲ့ ਨੇ သူ့အမေမိစောကိုမိတယ်ကြည်စံအလုံးကနားကိုစွင့်လို့သူ့နဘေးကကောက်မဆိုလက်ထဲကကောက်ကိုတောင်မဆိုင်အားသေးဘူးမောင်အချင်းများစုမောင်အချင်းများစုယူရပြီကောလေတချင်းပြီးဆုံးသွားပြီအခုမှပဲခါဆန်သူဆန်စကားစသူစနဲ့ကွင်းတန်ဝေးလာပြီဟဲ့မိညိုမရေမောင်အချင်းများစုတာဘယ်နေရာလဲဟဝါကနေရေလိုက်ကြတယ်မိသူကလည်းကြံကြံဖန်ဖန်ပေါက်ပေါက်ရှာရှာဖြည့်တဲ့သူကလည်းကြည်ပါအောင်ငါမစူးဘူးကောင်မရဲ့နင်သာပေါက်ထွက်အောင်စူးမနောက်တစ်ချိန်ဝါကနေညံသွားပြန်တယ်ဒီလိုအချိန်ဒီလိုနေရာမျိုးမှာတော့ကွန်းအောင်ကိုင်းပန်းအောင်ကိုင်းတို့ရေခက်လန်းအလှတို့ဆိုတာတွေဘေးဖယ်ထားပြီးအားလုံးတဆင်တဲ့တသွင်တဲ့ပဲ။ဘိုင်းကောင်ကြောက်ဖီးဆိုရင်တောင်ဖိထားတဲ့ကြောက်ကိုတော့ခဏခွာမိကြတာပါပဲလေ။ဒါဟိုးရုံကလေးကပြောကြတာကိုယောက်ျားဆိုတဲ့ဆန့်ကျင်ဘက်ကလည်းကင်းချင်းနေ့စဉ်ရက်ဆက်ဆိုသလိုကောက်ငန်းမှလည်းနစ်နေချင်မဟုတ်လား။မိုးသမျှကိုတေးနေဖြီးပန်းသမျှကိုခုလိုအပြောင်အပြက်နဲ့ဖျောက်ကြရတာပါ။ဟိုတုန်းကဆိုဓာတ်ထက်သားသည်ကသင်းဘော်ကကလာသားတယောက်တလေများဖြတ်သွားပြီဆိုတယောက်တမျိုးလှောင်ကြစကြလင်းပြောตาပြောပြောကြစောင်းချိတ်ပြီးလက်တန်းတေးဖွဲ့ဆိုကြနဲ့မိဆက်တင်ဆိုတာမှတ်မိသေးရဲ့လူပြိုကြီးတကောင်နှစ်ကောင်ချင်းကြားကြီးနဲ့လောင်လူပြိုတိုးရဲ့ချင်းပေါက်ကတိုးအလိုမင်းဘာပြုတ်တိုးဝေးဟေးတချင်းဆုံးတာနဲ့အဲ့ဒီလိုကြံကောက်စိတ်သမားတွေကဟေးလိုက်ပေးကြရတယ်။တချင်းသာဟုတ်တယ်ပတ်တယ်မဆိုတတ်ပေမဲ့အဲ့လိုဟေးလိုက်ရတာကိုတော့တန်ကုန်ဆွဲပြီးလိုက်မိတတ်မည်လေ။ဝါကနေရေလိုက်တန်ကြောင့်ဆန့်နေတဲ့အတွေ့တန့်သွားရတယ်။ဘေးဘီကိုကြည့်လိုက်တော့ဟင်ဟုတ်လားတွေးထိုက်။ဘာလဲဟဲ့မချောပြောတယ်တွေးထိုက်သိမယ်တဲ့အချင်းများဆိုတာဘယ်နေရာဆိုတာတဲဒီကောင်မတွေပေါက်ပေါက်ရှာရှာဝါရေကြပြန်နေအမေအရွယ်တွေးတော်အရွယ်ပေမဲ့အလွတ်မပေးကိုတော်ကလည်းဒီလိုပါပဲလေနောက်ကြအစကြတာပဲမမလှတဲ့ကြီးဆိုနောက်တမျှအခမ်းရဆုံးပဲဟေးရောက်မကြီးနောက်တစ်ပုတ်ဆိုဟေးဘာဆိုရမလဲကိုကိုရေကွဲရမခိုးမစားနဲ့နော်ရေးကြပြန်နဲ့ဟိုဟာဆိုဒီဟာဆိုနဲ့တယောက်တမျိုးတချင်ရွေးကြပြန်နဲ့သူတို့ခင်မှာတော့စိုးစရာတချင်တွေပေါ့မှာပေါ့အတန်ချက်ဆက်တဲကဟာဆိုမလားကဆက်သေးကဟာဆိုမလား။အိုးများမများ။ဟိုတုန်းကတော့ဒီလိုမများ။မမတင်တို့မမစောတို့ဆိုတဲ့ကောက်တီနဲ့မဲစောတို့မိုးချုပ်လို့ပြန်ချိန်တော်တို့စတာတွေသာမယိုးနိုင်အောင်နားထောင်။တပုတ်ဆုံးတိုင်းဟေးတန်ရှည်လိုက်ပေးရတာ။ဒါပေမဲ့အဲ့ဒီသချင်းလေးတွေကပိုဆွဲတယ်။ခုလိုနေညိုချိန်မှာဆိုတဲ့တေးလေးဆိုပါတဲ့။စိုက်ကြပါအီတို့ရဲ့ပြန်ချင်းပေါ်လေးကျုပ်တို့မရွာဝေးလို့ရေခက်မီးနသာသွေးမိုးချုံမဲလေကောင်းငင်တစ်ခုလုံးတိမ်ညိုညိုတို့ဖြင့်ပြည့်နေတော့တယ်နတ်မိုးမြညာစီမှာမိုးကြီးနေရောထင်မနှက်ဖြန်ဆိုင်မီလက်ကွက်မို့ရေနေဖို့စိန်ပေါင်များကြွက်တွင်းများကိုကတဲ့တလျှောက်လိုက်စေရင်ဝင်းကျင်ကိုမျောမိတော့မူကန်နာကြသည်လေတချို့ကကောက်ပင်တို့အစိမ်းများနေပြီကောက်သားတက်လို့ကောက်ွက်လဲနေပြီရေမီကလည်းအစဉ်ပြေလေရှင်တွေကလည်းစိုက်စရိတ်မျိုးစရိတ်တတ်နိုင်ကြသူတွေကိုကို့မာသာဟိုးဘက်ထိတ်ကမကြီးစင်းတို့လဲတွေဆိုကောက်ွက်လန်းနေပြီစိမ့်ရင်ရင်ကောက်ပင်တွေကအားရစရာသူများထည့်ဥအောင်စိုက်နိုင်ကြသူတွေဆိုတော့ဒီလိုကောက်တာခုနှစ်မှမဟုတ်ပါဘူးလေကာမောင်ဦးစီးလုံတုံးကလည်းဒီလိုပါပဲတာမောင်ตาม้องဆိုလို့မြင်အောင်မိသေးတော့အဲ့ဒီတုန်းကပေါက်တကြီးမမဆော်ရဲ့အဖွဲမှာကောက်ဆိုင်သမားပေါမမဆော်ရဲ့ဘောက်ကလူလဲညီလက်ကြကလည်းကောင်းငန်းကလည်းတွင်းဆိုတော့ကောက်ဆိုင်လှန်ချင်းဆိုနားရတဲ့ကိုမရှိဘူး
ละซาเลไลอะคะเนเลไลซอรอแช่กูเสร็จนี่ดาเวมะมี่เดเดญองเบนเลไซเดนนี่กาบอแห่มีไทจูซาลาจีลาจูซายามาบออีเลเซนกาดามาช่วยมาตอเจมาเลเซนตาตามองเนซะนี่จาราลิเมญนากาแช่เดเดเปิ่มเมเซนกาจินแนนี่มีดารออะมันดาบอลิกูเลโลตบอทาไซนี่ยาเด อาจารย์แม่แกเปลี่ยนน้องมีปีกันมาจ้าเมียตั้วเลยมะล่ะลูกเมียก็เลยสั่นเปียจิมมี่เด้ตามองกาเพียงโหเบ็ดเลซะสีมาปิ้วซี้เต้ลูกฮึตอบาเตยแซ่นทาได้คาโกเปลี่ยนกงเยญาเล่นเนี่ยไก่ทาได้กောက်เป็งโกทุ้ไซไล่ได้อาคามาတော့มามาจ้อๆอะหยาตะคูโกถี่ตุยไล่ยาเด้ไถคะเนวันตาตั้วเด้ไอ้ดิยาโกกะบะกะยากောက်อยู่ไล่จ้อยักกันยักกันเนี่ยปาลาได้เล่กะเลวันตาอาหยาเฮ้ยยอมมารุดีมาจี้ซะ ฮ่าเล่ยเล่ยช่วยเล่ยงวยเล่ยเว่ยเฮ้อาลงกาวันตาอายาออไลจาเรอะไตกาวนะไม่กาวมะหุล่ะเตจาบีดีเลฮาดีนิดตอตะนันโกเซบีถั่วเผียวเอ็ดโลตีรอเมเลไรมาเล่ยมะตุ่ยบิเมเล่ยตุ่ยเดเลกะซะบ้าถั่วกาวเดโซราโรโฮชีชีรงกะเรกะดีดีตายเออยู่รอเมงกะลาลิเกลาจาเฮเลนาบีตามองโดเอเล่ยตั้วปูจาเม เอ้เฮ้โหจ่าเย่ต่อฉิมมาเล่ยยาละเดตะคาเดตาขอท้าไล่โลดามောက်อเมโกเปียยามเฮ้เปียวยินสอยิงกะเด้นบ่ตะจาเดเปียวเปียวจีลั้นจีเน่เดตามောက်โกอนาวตันเน่มาจีฉิงกาสะทาเกเด้เฮ้ตามောက်เย่เนนโดเลกาเล่ยยาเด้เฮ้เนอเมโลเวโกบักโกยัดแม่เล่ยเล่เฮ้เล่ยยาตุมโกโกไรเปนเล่ยเล่โกป่วยกาอยู่เกยยาเดอาลองกาตะติตะดั้นจีชอกแตยายาเต้ฤ่เฮ้โลบ่ ပြန်မယ်တဲ့ပြန်မယ်ရွှေလိတ်ဝါစီလို့ပြန်မယ်တယောက်ကတိုင်ပေးတယ်ကျန်တဲ့သူတွေကဝိုင်းလိုက်ဆိုကြတယ်အတိုင်အဖောက်မြန်မြန်နဲ့လာလိုက်ကြတာလက်ရှင်းအိမ်တောင်ရောက်လို့ပြီအဲ့ဒီမှာတယောက်ကထဖောက်တယ်ဟဲ့ကောင်းပါတယ်နင်တို့စီးလာတဲ့လိတ်ကအထီးလားအမလားဟဲ့လိတ်ထီးအဲ့ဒါဆိုရင်နင်မဲစီးဟဲ့ဝါကနေရေကြရပြန်နေဒါမျိုးဆိုနှစ်ခွက်ကမီးတောက်ကြသူတွေမဟုတ်လားဒီလိုစကလိန်န
ลาจ้าเฮ้ลาจ้าเชลีกลีไปดูยาราเลยมิทายาราจีรอหน้าช่วยมาเลยยาราโก้สุโบชายาเมฮิเลชันจะมีตาสูลงเลยเปียวชวนในใจเลยทีโลก็ใส่ตมารีแต่ยงยงเนี่ยยาวลาจ้าเมสุราแต่เรียนจ้าไปเยอะปะตามเอาโนมีกาเปียวยงจีเน่ลาจ้าเฮ้ลาจ้าเชลีกลีไปดูยาราเลยมิทายาราจีรอหน้าช่วยมาเลยยาราโก้สุโบชายาเมฮิเลชันจะมีตาสูลงเลยเปียวชวนในบงเป่าเต ที่โลเลียรากูไม่เปลี่ยนเลยเช่นเยลูชิโยลาเอรินิกาเลกเลโกสุ่งเวทเสจจิมยานเนต้าช่วยยูไลตาปีเอ็นช่วยจิงเวจิลองปีมูมิเทตัวลูจามาเอกะเปียเมเรเปียเมเลจิเชนสุ่งเวชามาเปียบามเอลีลาโรงกาสุเกเรตเชงโกเปียนเสจจิเดียวรบาจิกองงงโกเปียงเกจาร์เรนิโกไซมาเดจัลลอยาร์เคมาเดเซสุราเนรามะโฮ ပြောလိုက်တာလေဆွင့်ဝေးရလို့ပြောတာထဲချွေးမလို့ခေါ်တဲ့အကြောင်းဆိုတာတော့ကိုသာအတိဆုံးမဟုတ်လားဒါပေမဲ့ဝေလီဝေလင်းကလေးကလဲကိုထွက်ခဲ့တယ်လက်ဖက်ပွဲနဲ့အရှင်ကြီးမြောက်ရအောင်မဟုတ်လားကောက်စိတ်သမားတွေလည်းရှောင်းနေရောပေါ့ပေါ့တကြီးကအလုံးမှာဝရိယရှိပါတယ်သူ့အမေမာကြီးစောရုံကလည်းဝရိယရှိတာပါပဲလေအင်းဘဝတွေက မအေးကောက်ဆိုင်သမတမိကြလဲကောက်ဆိုင်သမပဲဘာမှမချရှိကနေမတူတာဆိုလို့ကောက်ဆိုင်ခါတွေပြုံးနုတ်ခါတွေဈေးကြီးလာတာပဲတယောက်ကိုဈေးရင်ရင်တနေ့တရားတဲ့ကောက်ဆိုင်သမဘယ်လောက်ဆိုပြုံးနုတ်ခါကတရာ50ကျော်200ဟွန်းအဆာဆာဈေးကြီးတဲ့ကာလာကြီးပဲလေပေးရမှာပေါ့အဲ့လိုမှမပေးရင်လဲဒီလိုအလုပ်လိုင်းချင်းဘယ်ပေါအဖွဲမှခေါ်ရမှာမဟုတ်ဘူး ဒါကြောင့်လေနင်းနေမှအထိမိအထိမိဆိုပြီးလူလိုတဲ့လေတွေမှာလက်စားလိုက်ဆိုင်ခဲ့ရတာပေါ့ငငယ်ကလိုတော့မတွက်တော့ဘူးတချို့များဆိုစိုက်စရိတ်ကကြီးတာတမျိုးစပားထွက်မကောင်းတာကတမျိုးနဲ့ကြွေတော်တွေကကိုမထွက်နိုင်ကြဘူးဒီတော့မိဘလက်ငုတ်လေကိုပေါင်းနှံပြီးစကြရတယ်ကြုံရကြပန်းလောက်ကန်စားကြတော့လေကြက်တဲလိုက်ကြတာဟိုဖို့တွတ်တို့မိသားစုများဆိုအင်းရိုးရိုးကုတ်ကုတ်လှုပ်စားသူတွေဒါကြကြတာ
Ho yaw miao bai ga ngam yin do miao. Si wa da lai da. Bien dao to mo ne. A lo ga le ba ma ma ba mo. Nga shen do lai do go gao bi. Mandali ga ne ho bai doa yao na re. Tao dui miao dui ne la lai da. Gui ngu dao yao la bi. Pio no tu, pio te tu. Gao sai du ru ne wi si ni bi go. Go le ma le. Ten di a da mien gao ngan sa bo bi ni ja bi li. You lare le pe boi ne. Gethin dao ma a shen ji ten bi. Minu ma ye, say say lino. Say ta dui li ta ye, say ta ma bi say ka pi koya me. Aum me, de e bio gao ne ming ma. Bio me da bio ya ra, di gao pwe ga ne me ya bi da. Dui ta ga le, mao na ma ni ao te sa ma gong bene, ba lu de lao lo ba de ni ya ra le. De ya re hi, sa ba ma tue yin, man ni ga lu wan za dao ma jan yin a ke. Ho de li. Man ni ga do de lin la re za ma yi ri ji lai da, da guen lo yi miu. Gao bian dui ye say na bi, sa ba a tue sou dua lai da. Da chou miya su, sai zi ye dao ma jay bu. Di ye te. Huu. He, gong mari, ji jia za. Dui tai ku ti e yue di no. E he, video de ga mi mien khen ji jia lu. He he, a mei jau mari, nga miang mani ne. Di me nindu na yin sa bo le pe kwe. De ge biao ra, dui tai ya. Da ne, dui tai ba lu yao jam yu ge ra le. Ma jia jian yang sao ni lai de. Kau say tama besar kau tipi dah, kau le tiga jila kira, dah dah. Siapa malu, lura maya lo ni ma boha, mahau puh he, tu iza udah mangga petuara he. Turu cincin piala segari ga jauhin lade he, dari ko naja lu nainge bime. Piu sayan umu, jamu dan manggilipe, di manglejau shawi piu bayar he, te na lali. Hei su lai de di dhan goro shang lue lu meya. Da ngengi rongga gao sai di li. Biro tu ne patte pure ta chen. Ta ji zaga ta nge cha phe me. Gao sai ta ma haongji ri ga ta sen cha po. Nga gu sa chen lu da gao su ra. A yenga su a chen miya su ru ba ru. To to su re ha ma ri. Kana kana nyi pye de di li ba ve. Biu se yan u mu re. Hou da po. Se yan u. Tu ye a uzong chen le saong li. Mianne che, sanya saare a la gong miyo zong go, a tan ne zaba po jen daing, la yang li shire a tan dewe si ga, tu webi gere, ban yang bong go le ne man wang li. La tare la ao, pye naing bo re li. O, tu. Kuso tu le a tatwi a do ya la yo po. Gu dao nga ze jo, su ro, tu le. Tu ga miu ma ni ra suro ngā te yue te me. O miu ni ni do ni ni. U jing ja u ma be. Ya u jang siya ro ho bu da. Tink ha ra te. A nai sa re. Be ha ma me miye bu re. Ba lo lo ne. Ma dui ja ra ni dui me ne ro bu. Ba wa jen ma ma dui ja ro ra le. A me. Ji zan. Di ni tu jang ji kana kana da di ya ni ba la. Ka la di ta dai sang lo ni ma ba le. Hmm, ngega che ane de ya su la. Dabi me, kuna ga minyo maro so re dire ga lo ro moho ke babu. Turo mi da su, miyo go api biang ja ro, takare laike wo ko sha da. Laichen lai da li, yende ma balong su lo. Ko ma ga, abaro amiru taayet da ga, di mao na ma ne yao te. Nao bi maungji ga miyazi tpe ga gao gong tan sha ra moho pu. Tu go taayet bi, che tu nao gao gao ba laipo su ra. Oh, di lo ne wei dua lai jia ra. Ku na ga di li gu dao, di man li jiao xua wei biu ma ba ya re, te na la li lu bian su ya ma lu pia ni vi. Hei, di ma hei, lei, lei. Ee hei, mi khen di lei ya re. Wei, shui lei hei. Gao ngan bia lu lu, ga din chi si yao ni jia re gao sai da ma ri ye o dan gu jia ya ma be, da di bian ga la re. Lai khen ne yin kong dua re. Tau tau lan dua ro. How dare. Mi khen ti le te ma. Shon lu lu ne leke li da ga. Sa lang po nghe da cha yue ji leke li. Dui thai. Di nit do zaba zi ri da. Uji ego bien khaing ta bi do. So so ga. Sui zi du. Luan zi du. Miu miya bi ma ta no. Abyo abyo ndu da. Shen long bie ni do re. Chong ge ya re na mei gong ma ho la. Dui thai yue ya ma no. Ne lu ga ro me ya bu. He. Yue ma bo he. Sai da cha. Gathen de yin ingo la ke cha. A bian ki ma bo ba ni re. Maungji go le piopya ya me. Tu le wan da sha ma. Ni wen toa bi. Kao ma ri di yao ma yao me la di.
เลยก็เลยกูตัวรู้ป่าตามยาตัวหลุดไหลจากไปละอู้ด่าเราไม่เพี้ยนไหนชีทงกูตัวรู้เลยอดีตอ่ะเลยก็เลยอยากจ้องกูเปียบเปียรอมองจีเลวันตาชาเลยตัวเสียบกุมโบสุดท้ายเงยเลือดกูเท่าไปเลยเลยเลยเยาว์สูงเงยชาบุเลยในยานในยืนยันตัวรู้จินตนาการไปเลยตัวยันตัวยันเนี่ยเอวันเบาสีขนาดขนาดมีมีเลย ไม่เส้นก็ได้มาวิพีดาจะวิพีดาเนกาเลโก้เลยยี่เส้นท่านเนี่ยเล็กเลโก้ช่วยงวยลองมือบ่ปีเอ็มมูเรตัวลุ่นไหลไหมจีเนจอสบายช่วยกันด้วยไหมจีลูอัจวีเนี่ยเปลี่ยนมียาเลยมียาดามียาแต่ยาวเกี่ยมมาไม่พอละกลางมารีบามียาอัศน์ทรวงจะเปลี่ยนมีเลยตุลูกาหนักเชื่อช่วยด้วยเย่ชาวอู่จังก้าวิเดปีลูทูซีอุโมงด้วยเป็นทูนี่วิ เต็นดูกะมาบอกลาดิโฮอันนั้นเพ่กางเกงเดซเซมิงมาล่าจังกุยเล่ใช่เนี่ยวิเนี่ยหามารีห้องมาห้องใจเอล่าเหรอลูมังจิกาดาวเมย์เนี่ยวิมันเนี่ยดาร์อ๋อมีหนูรู้เองไปทว่าเคเรหนูมาเอ๋หนูมาต่อไปดูรู้งาบ้าเหรอนี่ดูเล่ยลามาบอกลูไล่ลาระอ๋อดูได้มีเขียนที่เอลี่เปียวลูกูไม่อยากบูเล่กูดูได้ดูเองตัวบูบ้าสุระมาบูเบเน ชื่อยาลูเรลี่โฮกงเงี้ยมีหนูเองตัวยังไรแต่เด็กเฮ้ปาสกามยามัตสนายชื่อเดียร์อาเอ็นดูดีกงแขนตัวบีเทนกันชนเตะนวดีมักจะเอากล้าหน้าทองเปลี่ยนเนี่ยน่าเสียอภิเกจาร์ตัวอาลงกูเจ้าสัวมียาอีเจมาเรชิน ดาวน้องส่งเพียงไม่เห็นที่นี่อดีตยามอยากตาลุ่นและเจน่ามาตุยอารมณ์เย็นเย็นดาวน้องส่งเพียงไม่เห็นที่นี่อดีตยามอยากตาลุ่นและเจน่ามาตุยอารมณ์เย็นเย็น